မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အန်ရဲ့ဒီကနေ့ဩဂတ်လ9ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲထိ line to 16 meter 19.3 megahertz မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါဒီနေ့မှကြားကြားမယ်သတင်းတွေကတော့လွိုက်ကော်ပြွန်ချောင်းမှာရှိတဲ့စစ်ကောင်စီရဲ့စခန်းကိုကရီးနီအမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF ကတွားရောက်တိုက်ခိုက်ခဲ့ပါတယ်။ကလေးမျိုးတောင်ပိုင်းကဖရဲချောင်းအပါဝင်အင်ဂျီ90လောက်ကိုစစ်ကောင်စီကမိရှို့ခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့မွန်ပြည်နယ်ကတော်လန်ရေးအဖွဲ့တွေရဲ့ရှစ်လေးလုံးနှစ်ပတ်လည်တန်တိတ်တန်ပြုချက်တွေအကြောင်းသတင်းပေးပို့ချက်ရခိုင်ပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တောင်ပိုင်းဆက်သွယ်ထားတဲ့ကုန်းလန်းရေလန်းတွေကိုစစ်ကောင်စီကပိတ်ဆို့ထားတဲ့အတွက်ချင်းပြည်နယ်ပလောဝမှာဘလို့တက်ရောက်မှုတွေရှိခဲ့ပါတယ်လဲဆိုတာနဲ့ရှမ်းပြည်နယ်တောင်ပိုင်းမှာရှမ်းပြည်တိုးတက်ရေးပါတီကဖမ်းဆီးသွားတဲ့အယက်သားတွေပျောက်ဆုံးနေတယ်ဆိုတဲ့သတင်းပေးပို့ချက်တွေကိုနားဆင်ကြရမှာပါအခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမန်းကနေတင်ဆက်ပေးသွားမှာပါရှင်လွေကော်မျိုးပွန်ချောင်းကစစ်ကောင်စီတပ်စခန်းကိုဂရီနီတမ်တော် KA ဂရီနီမျိုးသားများကာကွယ်ရေးတပ် KNDF တို့ကသွားရောက်တိုက်ခိုက်ခဲ့တယ်လို့ဂရီနီပြည်ဆိုရာကာကွယ်ရေးတပ်ကပြောပါတယ်ဩဂုတ်လ9ရက်နေ့မှာသူတို့နဲ့သွားရောက်ပစ်ခတ်တိုက်ခိုက်တယ်လို့ဒီမော့ဆိုမျိုးနဲ့ပက်တလင်ကျေးရွာဘက်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်နဲ့ဂရီနီတရက်ခံကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားခဲ့တာပါစစ်ကောင်စီရဲ့ပွန်ချောင်းစခန်းကိုပျောက်ကြားစစ်ဆင်ရင်းနှီးနဲ့အတူသူတို့နဲ့သွားရောက်ပုံကျဲတိုက်ခိုက်ပြီးနောက်ဖက်တနိုင်ကြောကြာအပြန်အလှန်ပစ်ခတ်တဲ့အပြင်ရှားတော်ဘက်ကနေပွန်ချောင်းဘက်အင်အားဖြည့်လာတဲ့စစ်ကောင်စီတပ်နဲ့လည်းတိုက်ပွဲဖြစ်ပွားခဲ့သေးတယ်လို့ဂရီနီပြည်အစိုးရကာကွယ်ရေးတုဝန်ကြီးခူတန်နီယာကကန္တရာပြည်တိုင်းကိုပြောပါတယ်တိုက်ပွဲအတွင်းစစ်ကောင်စီဘက်အကြအဆုံးကိုမတိရပေမဲ့ KAKNDF ဘက်ကတော့အထီးခိုက်မရှိဘူးလို့ဆိုပါတယ်ကလေးမျိုးနဲ့တောင်ပိုင်းကလေးကန့်ကိုကားလမ်းမပေါ်မှာရှိတဲ့တာယာကုန်းကြီးရွာကဖះချောင်းတချောင်းအပါဝင်လူနေအိမ်90ကျော်ကိုစစ်ကောင်စီတပ်ဖွဲ့ကမိရှို့ဖျက်ဆီးလိုက်ပါတယ်။ဩဂတ်လဇန်ပိုင်းကစပြီးကလေးနီးပညာတက္ကသိုလ်နားကတာယာကုန်းကြီးရွာမှာရှိတဲ့စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့အကြားတိုက်ပွဲအပြင်းထန်ဖြစ်ပွားနေတဲ့အတွင်းမှာဖြစ်ပွားခဲ့တာပါလူနေအိမ်ကြီး50နှလုံးကြောက်ပေါ်မှာတည်ထားတဲ့အသင်းတော်ဖခင်တစ်ခုကိုစစ်ကောင်စီတပ်ကဩဂတ်လဇန်ပိုင်းမှာမိရှို့ဖျက်ဆီးခဲ့တာဖြစ်တယ်လို့တာယာကုန်းကြီးရွာကဒေသခံတယောက်ကပြောပါရယ်အိမ်ကြီး300ကျော်ရှိတဲ့တာယာကုန်းကြီးရွာမှာလူဦးရေ1500လောက်နေထိုင်ကြပြီးအများစုကချင်းလူမျိုးတွေဖြစ်ကြပါရယ်ကရင်မျိုးသားစီယုံခင်ယူထိန်ချုံနယ်မြေညောင်လေးပင်ခရိုင်မုံမျိုးနယ်မှာမကြာသေးခင်ရက်ပိုင်းကစပြီးစစ်ကောင်စီတပ်ကအရက်သားပြည်သူတွေကိုပြစ်မှတ်ထားဖမ်းဆီးလာပြီးဖမ်းဆီးခံရတဲ့သူတွေထဲမှာကလေးသူငယ်တွေလည်းပါဝင်နေတယ်လို့ KNU ဘက်ကထုတ်ပြန်ထားပါတယ်ပြီးခဲ့တဲ့ဩဂုတ်လ9ရက်နေ့မှာစစ်ကောင်စီတပ်ဟာမုံမြုံနယ်တပ်ကုန်းကြီးရွာနေကလေးငယ်3ဦးအပါအဝင်တိရက်ခံ10ဦးကိုဖမ်းဆီးပြီးကြီးရွာသွင်းရှိနေအိမ်တလုံးထဲမှာထားရှိပြီးနောက်ထွက်မပြေးဖို့နဲ့ထွက်ပြေးရင်ပြစ်တက်မယ်ဆိုပြီးချင်းချောက်ခဲ့တယ်လို့ KNU ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒါပေမဲ့ဖမ်းဆီးခံရတဲ့ကလေးငယ်တွေအပါအဝင်တိရက်ခံရှိဦးဟာသူတို့ကိုဖမ်းဆီးထားတဲ့နေ့အနီးမှာတနပ်ပစ်ခတ်တံတွေကြားရပြီးတဲ့နောက်ကြောက်လန့်တဲ့အတွက်စစ်ကောင်စီရဲ့ဖမ်းခံရတဲ့ကြားကနေထွက်ပြေးလွတ်မြောက်သွားခဲ့တယ်လို့ KNU ဘက်ကဆိုပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါမပြီးဆုံးသေးတဲ့တော်လန်ရေးနဲ့လူထုလူမြောက်ရေးအတွက်ဆက်လက်တိုက်ပွဲဝင်သွားမယ်လို့ရှစ်လေးလုံးအထိမ့်မှတ်နေ့မှာမွန်ပြည်နယ်အတွင်းမှာရှိတဲ့တော်လန်ရေးအင်အားစုတွေကကတိပြုပြောကြားလိုက်ပါတယ်။တန်လွင်ထိုင်းသတင်းဌာနကခရစ်စတီနာကစူးစီးတင်ဆက်ပေးထားပါတယ်ရှင်။ရှစ်လေးလုံးနေ့ကနေဆရာနာရှင်စနစ်ကြဆုံးရေးနဲ့လူထုလူမြောက်ရေးအတွက်တိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေရဲ့ဦးဆောင်မှုနဲ့ဆက်လက်တိုက်ပွဲဝင်သွားမယ်လို့တထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တာဝန်ခံကပြောပါရယ်။ဝင်လင်းပြောရင်ဒီမိုကရေစီရရှိရေးအတွက်เนาะပြီးတော့လူထုတွေလူမျိုးဖို့အတွက်ကတော့ကျွန်တော်တိုင်းသားလက်နက်ကိုင်ဖွဲ့စည်းတွေနဲ့ကျွန်တော်တို့သူတို့ရဲ့ဦးဆောင်မှုတွေပါတာပေါ့ဦးဆောင်မှုတွေနဲ့ပေါ့เนาะကျွန်တော်တို့
တိုက်မယ်စစ်အာဏာရှင်အပြုတ်မချင်းချင်တော့တိုက်မယ်ဗိုလ်ချုပ်ကြီးနေဝင်ဦးဆောင်တဲ့မြမဆိုရှယ်လစ်လမ်းစဉ်ပါတီရဲ့စစ်အာဏာရှင်စနစ်ကိုနိုင်ငံတော်ဝန်ရှိတိုင်းရင်းသားတွေနဲ့လူရန်စားအလွာအသီးသည်ဆန့်ကျင်တိုက်ပွဲဝင်တာဒီနှစ်ဩဂတ်လ၈ရက်နေ့မှာ34နှစ်ပြည့်မြောက်ခဲ့ပြီဖြစ်ပါတယ်။1988ခုနှစ်ရှစ်လီလုံးဒီမိုကရေစီအရေးတော်ပုံမှာပြည်သူတွေရဲ့အသက်သွေးချွေးဘဝတွေကိုစည်းခဲ့ရပြီးဆရာနာရှင်ရဲ့မတရားဖိနှိပ်မှုတွေကိုအန်တုလာတာဟာຫນွေဦးတော်လိုင်းရေးထိရောက်ရှိလာခဲ့တာပါ။2020အထွေထွေရွေးကောက်ပွဲရလဒ်ကိုပယ်ဖျက်ပြီးအာဏာသိမ်းယူထားတဲ့စစ်ကောင်စီကြောင့်တိုင်းပြည်ခြေနေဟာနိုင်ငံရေးစီးပွားရေးကျန်းမာရေးစတဲ့အချက်အတဲတွေနဲ့ဘက်ပေါင်းစုံယိုယွင်းပျက်စီးနေပြီဖြစ်ပါတယ်။လက်ရှိမှာလေမြန်မာနိုင်ငံမှာရှိတဲ့တိုင်းရင်းသားတွေအားလုံးဆရာနာရှင်စနစ်အမြင့်ပြည့်ရေးနဲ့ Federal Democracy စနစ်ရှင်သန်ရေးအတွက်လူငယ်မျိုးဆက်သစ်တွေနဲ့အတူတိုက်ပွဲဝင်နေကြဆဲဖြစ်ပါတယ်။ဆရာနာရှင်ပြုတ်ကြရေးတိုင်းရင်းသားတွေရဲ့ဒန်းလူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်အတွက်ဦးစားပေးလှုပ်ဆောင်သွားမယ်လို့ရေးမြုံနယ်အခြေစိုက်မွန်ပြည်နယ်အခြေပြုတော်လိုင်းရေးအဖွဲ့အစည်း MSRO တွဲဖက်တာဝန်ခံကိုအက်ကာကလည်းပြောပါတယ်။ဒီတိုင်းသားတွေရဲ့ဒန်းတူရင်ကိုပိုင်ပြတ်တံခွေးဆိုတာကျွန်တော်တို့ဒီမနိုင်ငံမရှိတိုင်းသားမျိုးစုံလူမျိုးဝေါင်းပြက်ဒါလူရင်တွေအဒီဖက်ဒရယ်တခုပဲလေဒါကြီးကဖြစ်ရဖြစ်တယ်ဖြစ်ရဖြစ်တယ်မွန်ပြည်နယ်မှာတော့စစ်တပ်အာဏာသိမ်းပြီးနောက်ပေါ်ပေါက်လာတဲ့လက်နက်ကင်တော်လှန်ရေးအဖွဲ့20ထက်မနည်းရှိနေပြီစစ်ကောင်စီတပ်ဖွဲ့ဝင်တွေနဲ့တောက်တန်တွေကိုနှီးမျိုးစုံနဲ့တိုက်ခိုက်နေတာဖြစ်ပါတယ်ပေါင်မြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဦးဆောင်သူတခင်မျိုးဆက်ကတော့ရှိလေးလုံးမှာမပြီးပြတ်သေးတဲ့အရေးတော်ပုံအတွက်ຫນွေဦးတော်လိုင်းရေးနဲ့အဆုံးသတ်ရမယ်လို့ပြောပါတယ်။နှစ်ပေါင်း60 90တော်လန်ခဲ့တဲ့ဒီဆက်အနာရှင်စနစ်ကြီးဒီ1988ခုနှစ်ရဲ့မပြီးပြတ်သေးတဲ့အရေးတော်ပုံကြီးဒါဒီအားလုံးရဲ့အဆုံးသတ်ကဒီຫນွေဦးတော်လိုင်းရေးနဲ့အဆုံးသတ်မှာဖြစ်တယ်ပေါ့နော်။ဆက်အနာရှင်စနစ်ကိုတော်လန်မယ်၊ဖယ်ရှားမယ်၊မြန်မာပြည်ဘဝနဲ့ပပျောက်သွားတဲ့အထိကျွန်တော်လှုပ်ဆောင်မယ်။88မျိုးဆက်ငင်းငယ်ရင်နဲ့ပွင့်လင်းလူအဖွဲ့အစည်းကလည်းမပြီးဆုံးသေးတဲ့ရှစ်လေးလုံးလူမှုလွတ်မြောက်ရေးဒို့အတူယုံဆိုတဲ့ကြွေးကြော်တန်းနဲ့ဒီနိုင်ငံမြေပေါ်ကနေဆက်အာနာရှင်စနစ်အမြင့်ပြတ်ပပျောက်ပြီး Federal Democracy စနစ်ရှင်သန်ထွန်းကားတဲ့အထိအတူလက်တွဲတိုက်ပွဲဝင်ကြမယ်လို့ထုတ်ပြန်ပါတယ်မြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF ကတော့ဒန်းလူရေးနဲ့ကိုပိုင်ပြဋ္ဌာန်းခွင့်ကိုအာမခံတဲ့ Federal စနစ်ထူထောင်ရေးအတွက်နိုင်ငံရေးစီးပွားရေးတန်တမာရေးလှုပ်ရှားမှုတွေကိုစွစွစီစီညီညီညွတ်ညွတ်လက်တွဲဆောင်ရွက်သွားကြဖို့တိုက်တွန်းထားပါတယ်ရခိုင်ပြည်နယ်မြောက်ပိုင်းကြောက်တော်မြို့ကနေချင်းပြည်နယ်တောင်ပိုင်းပလောဝမြို့ကိုသွာလာနေတဲ့ကုန်းလမ်းကြောင်းရေလမ်းကြောင်းအားလုံးကိုပလောဝအခြေဆိုင်စစ်ကောင်စီအမှတ် 189 တပ်ရင်းကပိတ်ထားလိုက်တာကြောင့်ပလောဝမှာကုန်စည်နှုံးတွေအဆမတန်တက်လာတယ်လို့ဆိုပါတယ်ဒီအကြောင်းကိုတော့နရင်ဂျရာသတင်းဌာနကအေးမြက်ခိုင်ကသတင်းပေးပို့ထားပါတယ်ရှင်ပလောဝမြို့ကိုကုန်စည်ပို့ဆောင်နေတဲ့ကြောက်တော်ပလောဝကလဒန်းမြေကျောင်းလမ်းကိုပိတ်ထားလိုက်တဲ့အတွက်ပလောဝဒေသမှာကုန်စည်နှုန်းတွေအဆမတန်မြင့်တက်နေပြီးဒေသခံတွေအခက်အခဲဖြစ်နေရတယ်လို့လေဒေသခံတွေကပြောဆိုကြပါတယ်။ဟုတ်ကဲ့ဒီပလောဝမြို့နယ်ကအခုအခက်အခဲကြုံကြတာကဒီ land base ဆက်သွယ်ရေးအမတီဘူးလို့ land base ဆက်သွယ်ပြီးတော့ဆက်ပြီးတော့ဆက်ကောင်စီတွေကတားထားတယ်ပိတ်ထားတယ်ဒီပလောဝမဆန်ကုန်စည်တွေတက်တယ်ဒီကဒက်စီတွေပြီးရတယ်ဆက်ပြီးပြန်ရတာအကုန်လုံးပဲသူအဲ့ဒါဒီကိုဗီနိုတို့ကဒုက္ခရောက်နေတဲ့ဒီဒီတို့တို့ဒုက္ခရောက်နေတယ်လက်ရှိပလဲဝါမျိုးမှာပေါ်ဆန်းမွေး4000တိတ်ကို9000ကျင်းနဲ့ဆန်ရှည်4000တိတ်ကို6000ကျင်းနေပါအထိဈေးနှုန်းမြင့်တက်နေတယ်လို့လည်းဒေသခံတွေကပြောကြပါတယ်အခုလိုပိတ်ထားလိုက်တာဟာရခိုင်တတော် AA နဲ့မြန်မာစစ်တပ်တို့အကြောင်းပြီးခဲ့တဲ့ဩဂလ2ရက်နေ့ကနေတိုက်ပွဲဖြစ်ပွားခဲ့တဲ့အချိန်ကစပြီးပိတ်ထားလိုက်တာဖြစ်ပါတယ်ပလဝမြို့မှာကုန်စည်နှုန်းတွေမြင့်တက်လာနေပြီးစက်သုံးစီတွေဟာလည်းပြက်လူနီးပါးဖြစ်နေတဲ့အတွက်ပလဝမြို့ကို EPC လျက်စစ်တပ်အားပေးမှုဟာလည်းလာမယ့်ရက်သက်တစ်ပတ်အတွင်းမှာစက်သုံးစီပြက်လက်မှုဖြစ်ကာလျက်စစ်ဖြန့်ဝေမှုကိုလည်းရည်နာထားရမယ့်သတင်းတွေထွက်ပေါ်နေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်အခုလိုကုန်စည်နှုန်းမြင့်တက်မှုနဲ့အတူစက်သုံးစီရှာပါမှုတွေကြောင့်အရက်သားဒေသခံတွေဘဝရည်တည်ရခက်ခဲလာနေတယ်လို့ပြောကြပါတယ်ကျမတို့ဒီပလောဝမြို့မှာပေါ့နော်ပလောဝမြို့မှာခုလိုကုန်းလမ်းတို့ရေလမ်းတို့ပိတ်ထားတယ်ဆိုတော့ဟိုအခက်အခဲတော့အမိတ်တုံရတာပေါ့ဘာဖြစ်လဲဆိုတော့ဟိုဆန်တွေစီတွေကအစပေါ့နော်ဟိုဆန်တွေဆိုလို့ရှိရင်လည်းအခုဆိုလို့ရှိရင်ဟိုတအိတ်ကိုပေါ့နော်ဟို9000ကျော် 7000 အဲ့လိုမျိုးတွေကုန်းစင်းတို့ရဲ့တက်နေတယ်ကုန်းစင်းတွေကလည်းအဆမတန်တက်နေတယ်ဘူးလို့ရှိဒီဆန်တွေပေါ့နော်ဟို4-5-6000ပေးပြီးတော့နော်အဲ့လိုဝေမာတာတော့မှရှာလို့မရဘူးအဲ့လိုမျိုးတွေဖြစ်နေရဲ့
ရခိုင်ပြည်နယ်ကျောက်တော်မြို့ကပလဝါကိုတပတ်တစ်ကြိမ်ပြေးဆွေးနေတဲ့အစိုးရဇယင်ဟာလေအခုအပတ်မှာပလဝါမြို့နယ်အတွင်းမှာတိုက်ပွဲဖြစ်ပွားနေတဲ့အတွက်ပြေးဆွေးခွင့်မရပဲကျောက်တော်မြို့စိတ်ကဲမှာကုန်ပစ္စည်းအပြည့်နဲ့ရန်နာထားရတယ်လို့ဒေသခံတွေကပြောပါရယ်ပလဝါမြို့နယ်အတွင်းမှာပြီးခဲ့တဲ့ဩဂတ်လ2ရက်နေ့ကစတင်ပြီးအေအေနဲ့မြန်မာစစ်တပ်တို့တိုက်ပွဲဖြစ်ပွားခဲ့ကကမရာ29တရင်ကလက်နက်ကြီးပစ်ခတ်မှုတွေဆက်တိုက်ပြုလုပ်ခဲ့ပါတယ်။ဒါအပြင်ပလဝါမြို့နယ်နမနာရှောင်းနီတထေကုန်းကြီးရွာတကရှောင်းဝလေးလှနဲ့တရက်တောင်ရွာအနီးနားတွေမှာလည်းအပြန်အလှန်ပစ်ခတ်မှုတွေရှိနေတယ်လို့ဒေသခံတွေကပြောဆိုကြပါတယ်။ရှမ်းပြည်နယ်တောင်ပိုင်းပင်လုံမြို့နယ်ထဲမှာရှမ်းပြည်တိုးတက်ရေးပါတီ SSPP SSA ကပြည်သူ28ယောက်ကိုလုံခြုံရေးအရာစစ်ဆေးဖို့ဆိုပြီးဩဂတ်လ3ပိုင်းကဖမ်းဆီးခေါ်ဆောင်သွားခဲ့ပါတယ်။ဖမ်းထားတဲ့ညမှာပဲ15ယောက်ကိုပြန်လွတ်ပေးခဲ့ပါတယ်။ကျန်တဲ့13ယောက်ကိုဆက်ပြီးဖမ်းထားခဲ့တာကြောင့်ဒေသခံတွေကရှမ်းတိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SNLD ပါတီကိုအကူအညီတောင်းခဲ့ပေမဲ့အခုချိန်ထိတော့အဆက်အသွယ်မရသေးပဲရှိနေပါတယ်။တရင်ပြည်စုံကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သားစိုက်ဆိုင်လျံကတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ဖန်စီခံထားရတဲ့အရက်သား73ဦးဟာဘယ်အဖွဲ့စီနဲ့မှပတ်သက်မှုမရှိသလိုလက်ရှိဘယ်နေရာမှာထိန်းသိမ်းထားလဲဆိုတာမသိရဘူးလို့စိုက်စုကပြောပါတယ်။ယူတီထွန်ထောင်းနာကမမအမခံမဝါတဲ့ကောမလာပဲတဲ့ကောခေါင်ကောက်ကဲတဲ့လူကျုံဖန်ကောက်ကဲတော့လူကျုံဒီရခန်တွေပြောပြချက်အရဆိုရင်တို့တွေကဘယ်အဖွဲ့အစည်းနဲ့မှမပတ်သက်ဘူးအခုချိန်ကြီးသူတို့ကိုဘယ်နာဖမ်းဖို့သွားလဲတော့မသိဘူးအဆက်အသွယ်လည်းမရသေးဘူးကျွန်တော်တို့လည်းစုံစမ်းနေသေးပဲကျန်ရှိတဲ့73ဦးကိုပြန်လွတ်လာပေးဖို့ဝန်ကုန်းကျေးရွာဒေသခံကနိုင်ငံရေးပါတီတစ်ခုဖြစ်တဲ့ရှမ်းတိုင်းဒေသများဒီမိုကရေစီဖွဲ့ချုပ် SNLD ကိုအကူအညီတောင်းဝိုင်းဝန်းဖြည့်ချင်းပေးဖို့စတင်တောင်းဆိုထားတာလည်းဖြစ်ပါတယ်ရှမ်းပြည်တောင်ပိုင်းလွိုင်လင်မြို့နယ်ပင်လုံမြို့နောင်လိုင်ကျေးရွာအုပ်စုဝန်ကုန်းကျေးရွာဒေသခံ28ဦးကိုရှမ်းပြည်တိုးတက်ရေးပါတီရှမ်းပြည်တပ်မတော် SSPP SSA ကဩဂုတ်လ1ရက်နေ့မှာဖမ်းဆီးသွားခဲ့တာပါကျေးရွာဒေသခံ28ဦးကိုဩဂုတ်လ1ရက်နေ့ကစစ်ဆေးဖို့ဆိုပြီးဖမ်းဆီးသွားတာဖြစ်ပါတယ်အဲ့ဒီနေ့ညပိုင်းမှာ15ဦးကိုပြန်လွတ်ပေးခဲ့ပေမဲ့ကျန်73ဦးကိုတော့ဖမ်းဆီးထားဆဲဖြစ်ပါတယ်ဖန်စီသွားတာနဲ့ပတ်သက်ပြီးအကူအညီတောင်းခံထားတဲ့ပင်လုံမျိုးက SNND ကြားကောင်းပါတီအတွင်းရင်းမှုစိုက်စုကရှမ်းစကားနဲ့ယခုလိုပြောပါတယ်။ခမောင်းဟောင်းကပြတ်ထားတယ်ကောကံဘလော့ခေါ်နေတာ။အဲတော့ခါသူကနံကွန်ကွန်မှန်ကမမလာပါအခုချိန်ထိတော့73ယောက်ကိုဖန်ထားတော့မယ်။စုစုပေါင်းဖန်သွားတာက28ယောက်ဖန်သွားတာပေါ့။15ယောက်ကိုတော့ပြန်လွတ်လာပြီ။လုံချုံကြီးအတွက်စစ်ဆေးဖို့ဆိုပြီးတော့သူတို့လာခေါ်သွားတာ။ဒေသခံတွေကျွန်တော်ပြောတာကတော့SSPP ကလာခေါ်သွားတာတဲ့ကျွန်တော်တို့အနေနဲ့တော့တရင်ချက်လက်စုံစမ်းနေစေပါအမှန်တကယ်ဘယ်လိုဖြစ်နေလဲပေါ့ကျေးလက်ဒေတာခန့်73ဦးဖန်စီခဏရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ SSPP ပြောရေးဆိုခွင့်ရှိသူဘုံမူဆိုင်ဖုံးဟန်ကဒီကိစ္စနဲ့ပတ်သက်ပြီးပြန်စစ်ဆေးရမယ်လို့ပြောပါတယ်ကျွန်တော်တို့ကဟိုအပြင်းမဲ့သူတွေကိုဖမ်းတဲ့ပေါ်ရှင်ရှိရတယ်အောက်မဟုတ်ဆိုတော့ကျွန်တော်ပြန်စစ်ဆေးရမှာဖြစ်တယ်ဒါပေမဲ့ကျွန်တော်တို့မူအပြင်းတော့ကျွန်တော်တို့ကဒါတာတော့အပြင်းမဲ့ပြည်သူလူထုဖမ်းနေဆိုတာမဟုတ်တခြားဘွဲ့စည်းရဲ့တွေးသူလုံးဆောင်မှုကြောင့်လားဆိုတာကျွန်တော်ပြန်ပြီးတော့စစ်ဆေးမှဖြစ်တယ်ရှမ်းပြည်တောင်ပိုင်းလွယ်လင်ခရိုင်အတွင်းမှာရှမ်းတိုင်းဒါလက်နက်ကိုင်နှစ်ဖွဲ့တို့ကတွာလာလှုပ်ရှားနေပြီးပြည်သူများကိုလည်းဖမ်းဆီးနေကြပါတယ်ဖမ်းဆီးတဲ့အပြင်တပ်သားတစ်ကောက်ယူနေပြီးတူလူငှက်လူဟုဆွတ်ဆွဲကဖမ်းဆီးခေါ်ဆောင်စစ်ဆေးမှုလည်းရှိနေပါတယ်အဲ့ဒီလှုပ်ရက်တွေဟာဒေသခံလူငယ်တွေကိုအလွန်နစ်နာစေတယ်လို့ပင်လုံမြို့ဒေသခံတအူးကပြောပါတယ်လွယ်လင်မြို့နယ်မှာအရင်က RCS လှုပ်ရှားတဲ့ဒေတာဖြစ်ပေမဲ့လက်ရှိမှာတော့ SSPB ကဝင်ရောက်လှုပ်ရှားနေပါတယ်။ဒါအပြင်ပအိုးပီတုစစ်တပ်ဖွဲ့နဲ့အာနာသိန်းစစ်ကောင်စီတပ်တို့ကလည်းဝင်ရောက်တွာလာလှုပ်ရှားနေတဲ့ဒေတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။